မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဧပြီလ9ရက်နေ့မနက်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်သတင်းကတော့ဧပြီလ4ရက်နေ့ကနေပြည်တော်ကို drone တွေနဲ့တိုက်ခိုက်ခဲ့တဲ့စစ်စင်ရေးမှာစစ်ရုံးချုပ်နဲ့အေလာလေတပ်အပြင်မင်းအောင်လှိုင်ရဲ့နေအိမ်ကိုပါပြစ်မှတ်အဖြစ်နဲ့ drone 28စင်းနဲ့တိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အကြမ်းဖက်စစ်ကောင်းဆောင်မင်းအောင်လှိုင်ရဲ့နေအိမ်စစ်ရုံးချုပ်နဲ့အေလာလေစိတ်တို့ကိုအသေးခံ drone 28စင်းနဲ့ကျဲချတိုက်ခိုက်ခဲ့တယ်လို့ Cloud Team တပ်ဖွဲ့ကတာဝန်ရှိသူတို့ကပြောကြားထားပါတယ်။ AP လ4ရက်နေ့မနက်ပိုင်းကနေပြည်တော်မှာရှိတဲ့အကြမ်းဖက်စစ်ကောင်းဆောင်မင်းအောင်လှိုင်ရဲ့နေအိမ်ကို drone 4စင်းစစ်ရုံးချုပ်ကို12စင်းအေလာလေစိတ်ကို12စင်းအသုံးပြုပြီးတော့တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့ drone လေယာဉ်တွေကိုပြန်လည်ခေါ်ယူခြင်းမပြုဘဲနဲ့တခါတည်းထိုးဆိုင်ကဘုံကျဲချခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အခုလိုမျိုးအသေးခံ drone လေယာဉ်တွေနဲ့ကျဲချတိုက်ခိုက်မှုကြောင့်ပောက်ကွဲမှုတွေလည်းရှိခဲ့တယ်လို့သိရပါတယ်။ပောက်ကွဲမှုရှိတယ်နည်းနည်းနော်စော်ခဲ့တာမဟုတ်ဘူးအများကြီးကိုစော်ခဲ့တာထိခိုက်ပျက်စီးမှုကတော့အတိအကျမသိရသေးဘူးလေယာဉ်တွေကိုပြန်မခေါ်ဘဲနဲ့တခါတည်းထိုးဆိုင်ကျဲချခဲ့တာတိုက်ခိုက်ရေးရဲဘော်တွေလည်းဘေးကင်းပါပြီလို့ Cloud Team တပ်ဖွဲ့ကတာဝန်ရှိသူတို့ကသတင်းပေးဖို့ပြောကြားထားပါတယ်၎င်းတိုက်ခိုက်မှုကိုပြည်သူ့ကာကွယ်ရေးတပ်မတော် PDF အထူးတပ်ဖွဲ့များနဲ့ရှားထူဝေါ်နည်းပညာတပ်ဖွဲ့ရဲ့ Cloud Drone တပ်ခွဲကစီယုံချုပ်ကို၎င်းပြည်သူ့ကာကွယ်ရေးတပ်မတော် PDF အထူးတပ်ဖွဲ့များနဲ့ရှားထူဝေါ်နည်းပညာတပ်ဖွဲ့ရဲ့ Leather Weapon တပ်ခွဲကအေလာလေတပ်ကို၎င်းတိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့ NUG ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်အဓိကကတော့မင်းအောင်လှိုင်ဘယ်နေရာပဲရှိမင်းအောင်လှိုင်ရှိတဲ့နေရာကိုပြည်သူ့ကာကွယ်ရေးတပ်သားတွေကလုံမှာပဲဒါလောက်ရက်ဆက်ကလေးတငယ်မရှောင်ဖုန်ကြီးเจ้าမရှောင်ပြည်သူလူထုအားလုံးကိုဒါလောက်ကြီးအထိလူမျိုးတုံးတပ်ဖြတ်နေတဲ့မင်းအောင်လှိုင်ပြေးစရာနေရာမရှိပါဘူးလို့ Cloud Team တပ်ဖွဲ့ကတာဝန်ရှိသူတို့ကပြောဆိုထားပါတယ်အဲ့ဒီတိုက်ခိုက်မှုတွေမှာအေလာလေတပ်အတွင်းမှာစစ်သား2ဦးသေဆုံးခဲ့ပြီးတော့4ဦးဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်စစ်ရုံးချုပ်အတွင်းကြားရောက်ပောက်ကွဲမှုမှာစစ်တီနဲ့အရာရှိ17ဦးဒဏ်ရာရရှိခဲ့ပြီးတော့ခမ်းမဆောင်ရဲ့ခေါင်မိုးပျက်စီးခဲ့တယ်လို့သိရပါတယ်အေလာလေတပ်စခန်းမှာစစ်သား2ဦးသေဆုံးတယ်အရာရှိနဲ့စစ်သား4ဦးဒဏ်ရာပြင်းထန်ပါတယ်စစ်ရုံးမှာတော့အရာရှိ3ဦးနဲ့စစ်တီ8ဦးဒဏ်ရာရပါတယ်လို့သတင်းအရင်းမြစ်ကပြောဆိုထားပါတယ်အကြမ်းဖက်စစ်ကောင်စီတပ်ကတော့ drone များနဲ့တိုက်ခိုက်မှုကြောင့်လူနေအဆောက်အုံတွေထိခိုက်မှုမရှိဘဲ drone တွေကိုပစ်ချနိုင်ခဲ့တယ်လို့လိန်လယ်ပြီးသတင်းထုတ်ပြန်ထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်တိုက်ပွဲသတင်းကတော့ကရင်ပြည်နယ်ကော့ကရိတ်မြို့ပေါ်မှာရှိတဲ့စစ်ကောင်စီတပ်ရဲ့ခြေလင်တပ်ရင်းခလာရ69တပ်ကိုတော်လိုင်းရေးပူးပေါင်းတပ်ဖွဲ့တွေကဝင်ရောက်သိမ်းပိုက်နိုင်ရေးအတွက်တိုက်ပွဲတွေဖော်ဆောင်ဖို့ကြိုးပမ်းနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်လက်ရှိအခြေအနေကတော့စစ်ကောင်စီရဲ့69တပ်ဝင်းကိုကတ်ထားတယ်ပူးပေါင်းတပ်တွေအကုန်လုံးကဝိုင်းထားတယ်တိုက်ပွဲကတော့နေတိုင်းလိုဖြစ်နေတယ်69တစ်ခုလုံးကိုတော့မရသေးဘူးအဓိကတော့အမှဲ့ချွေနေတာပေါ့သူတို့လည်းဘလောက်အထိအဲ့ဒီတဲကနေမထွက်နိုင်ပဲနေနိုင်မလဲပေါ့အရန်ကြီးတော့အထက်ကိုဝင်လုံးလို့မရသေးဘူးလို့မြေပြင်မှာရှိတဲ့တော်လိုင်းရဲဘော်တို့ကရှင်းပြထားပါတယ်တော်လိုင်းပူပေါင်းတပ်ဖွဲ့တွေကစစ်ကောင်စီရဲ့အဲ့ဒီခလာရ69တပ်ကိုသိမ်းပိုက်နိုင်ရေးအတွက်AP လ3ရက်နေ့ကနေစတင်ပြီးတော့မြေပြင်မှာတိုက်ပွဲတွေဖော်ဆောင်နေသလိုစစ်ကောင်စီအခြေစိုက်နေရာတွေကိုလည်းမောင်းသူမဲ့လေရင်ငယ်တွေနဲ့ဝေဟင်ကနေပြီးတော့ဘုံကျဲတိုက်ခိုက်မှုများကိုလှုပ်ဆောင်နေတယ်လို့ Power of Available Drone Team POA အဖွဲ့ရဲ့တာဝန်ခံလေးမြတ်ထွန်းကပြောဆိုခဲ့ပါတယ်ကျွန်တော်တို့ဒီနေ့မနက်ပိုင်းမှာလဲမောင်းသူမဲ့ရင်ငယ်တွေနဲ့သူတို့အခြေစိုက်နေရာတွေကိုတိုက်ခိုက်ခဲ့ပါတယ်အထူးကအကြဆုံးကတော့မသိရသေးဘူးဗျသူတို့ဘက်ကလည်းလက်နက်ကြီးတွေနဲ့တောက်လျှောက်ပြန်ပစ်နေတာမျိုးတွေရှိတယ်လို့၎င်းကပြောဆိုခဲ့ပါတယ်၎င်းပစ်ခတ်တိုက်ခိုက်မှုတွေအတွင်းမှာစစ်ကောင်စီဘက်ကလက်နက်ကြီးတွေနဲ့အဆက်မပြတ်ပြန်လဲပစ်ခတ်တိုက်ခိုက်နေတဲ့အတွက်ကြောင့်ကော့ဂရိတ်မြို့အမှတ်နဲ့ဝင်းကြီးရပ်ကွက်မှာရှိတဲ့စစ်ရှောင်းပြည်သူတွေရဲ့နေအိမ်တွေဟာမီးလောင်ကျွမ်းပြီးတော့ပျက်စီးမှုတွေရှိခဲ့တယ်လို့သိရပါတယ်ကျမတို့ပြည်သူတွေရဲ့နေအိမ်တွေမီးလောင်တာရောလက်နက်ကြီးထိလို့ရောပျက်စီးတာတွေကနေတိုင်းလိုပါပဲတိုက်ပွဲကလည်းမပြတ်တော့အိမ်ပြန်နေလို့မရဘဲနဲ့တိုက်ပွဲကအချိန်ကြာလေးကျမတို့လည်းဒုက္ခပိုများလေးပါပဲလို့ကော့ဂရိတ်မြို့ကစစ်ရှောင်းအမျိုးသမီးတို့ကပြောဆိုခဲ့ပါတယ်ပြီးခဲ့တဲ့2023ခုနှစ်ဒီဇင်ဘာလ1ရက်နေ့ကနေစတင်ပြီးတော့ KNLA နဲ့ PDF ပူးပေါင်းတပ်ဖွဲ့များ drone တပ်ဖွဲ့များကအာရှလမ်းမိုင်းနဲ့ကော့ဂရိတ်မြို့နယ်အတွင်းမှာရှိတဲ့စစ်ကောင်စီရဲ့အထိုင်စခန်းများဂိတ်စခန်းများကိုထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးတော့ဖအံမြောက်ရီအာရှလမ်းမိုင်းနဲ့ကော့ဂရိတ်မြို့ပေါ် area 60ရာခိုင်နှုန်းကိုစိုးမိုးထိန်းချုပ်ထားနိုင်ပြီဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ်သတင်းကတော့စစ်ကောင်စီကတရုတ်ရဲ့တောင်းဆိုချက်ကြောင့်၎င်းတို့ရဲ့ကာကွယ်ရေးဒုတိယဝန်ကြီးဗိုလ်ချုပ်အောင်လင်းထွန်းကိုနေပြည်တော်မှာဖမ်းဆီးစစ်ဆေးနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်တရုတ်အစိုးရကနေပြည်တော်ကဖမ်းဆီးခေါ်ဆောင်သွားခဲ့တဲ့ကိုကန့်ပြည်သူ့စစ်ခေါင်းဆောင်ဥပယ်စောက်ချိန်တို့အဖွဲ့ကိုစစ်ဆေးမေးမြန်းခဲ့ပြီးတဲ့နောက်မှာကြားဖြတ်လုပ်ငန်းမှာပါဝင်ပတ်သက်နေသူများစီးရဲမှာစစ်ကောင်စီရဲ့ကာကွယ်ရေးဒုတိယဝန်ကြီးဗိုလ်ချုပ်အောင်လင်းထွန်းပါဝင်နေတဲ့အတွက်ဖမ်းဆီးစစ်ဆေးပေးရန်တောင်းဆိုခဲ့တဲ့အတွက်ကြောင့်ဖမ်းဆီးစစ်ဆေးနေခြင်းဖြစ်တယ်လို့တပ်တွင်းသတင်းရင်းမြစ်ကပြောဆိုခဲ့ပါတယ်သူ့ကိုဝင်ဖမ်းတော့အသားတကြီးအဖမ်းမခံပဲပြန်ပြီးဆဲဆူထိုးကြိတ်လို့အကြမ်းဖက်ပြီးဖမ်းတော့တွားတွေပါကျွတ်ထွက်ကုန်တယ်လို့ပြောတယ်အခုနေပြည်တော်မှာစစ်မင်းနေတယ်လို့တပ်တွင်းသတင်းရင်းမြစ်ကပြောဆိုထားပါတယ်တရုတ်အစိုးရကနေပြည်တော်မှာပြီးခဲ့တဲ့ဇန်နဝါရီလ30ရက်နေ့ကကိုကန့်ပြည်သူ့စစ်ခေါင်းဆောင်ဥပယ်စောက်ချိန်နဲ့အပေါင်းပါ10ဦးကိုကိုယ်တိုင်ဝင်ရောက်ဖမ်းဆီးသွားခြင်းဖြစ်တယ်လို့သိရပါတယ်အခုလိုမျိုးဖမ်းဆီးခေါ်ဆောင်သွားပြီးတဲ့နောက်မှာစစ်ကောင်စီတပ်ဖွဲ့အတွင်းမှာရှိတဲ့ဗိုလ်ချုပ်များရဲမှုအဆင့်ရှိသူများကိုပါကြားဖြတ်လုပ်ငန်းမှာပါဝင်လုပ်ကင်နေတဲ့အတွက်
၎င်းတို့ကိုပါအေးအေးယူပေးဖို့အတွက်တရုတ်အစိုးရဘက်ကတောင်းဆိုတဲ့သတင်းတွေထွက်ပေါ်လာခဲ့တယ်လို့သိရပါတယ်အခုလိုမျိုးသတင်းတွေထွက်ပေါ်လာပြီးတဲ့နောက်မှာမက်စလာနောက်ဆုံးပတ်မှာကာကွယ်ဒုတိယဝန်ကြီးဗိုလ်ချုပ်အောင်လင်းထွန်းကိုဖမ်းဆီးစစ်ဆေးနေခြင်းဖြစ်တယ်လို့သိရပါတယ်မဟာမိတ်၃ဘွဲ့နဲ့အခုနောက်ဆုံးဆွေးနွေးခဲ့တဲ့၄ချိန်မြောက်ဆွေးနွေးပွဲမှာကြားဖြတ်ပါဝင်ပတ်သက်နေတဲ့သူတွေကိုဖမ်းပေးဖို့တရားဝင်စကားပါထားတာတွေရှိပါတယ်ရခိုင်အရေးရပ်ဖို့အတွက်တရုတ်ကတာဝန်ယူပြီးတော့ကြားဖြတ်မှာပါဝင်ပတ်သက်နေတဲ့ဗိုလ်ချုပ်အစ်စ်နဲ့ရဲမှုအစ်စ်တွေကိုစစ်ကောင်းဆောင်ကအရေးယူပေးရမယ်ဆိုပြီးကြားတယ်အဲ့ဒါကတော့လျှို့ဝှက်ပေါ်လို့တပ်တွင်းသတင်းရင်းမြစ်ကပြောဆိုထားပါတယ်စစ်ကောင်စီကဗိုလ်ချုပ်အောင်လင်းထုံးအပြင်ကြားဖြတ်နဲ့ဆက်ဆက်နေတဲ့တခြားအရာရှိအစ်စ်တွေကိုပါဖမ်းဆီးစစ်ဆေးနေခြင်းဖြစ်တယ်လို့သိရပါတယ်ဒါအပြင်လောက်ကိုင်းမှာစစ်မှုထမ်းခဲ့တဲ့ဓာကဆမှုနဲ့လက်နက်ချအညံ့ခံမှုမှာအရေးယူခြင်းမခံရတဲ့အရာရှိတွေကိုလည်းလောက်ကိုင်းကြားဖြတ်ကိစ္စအွန်လိုင်းငွေလိမ်ခိုင်းများလူကုန်ကူးမှုများနဲ့ဆက်ဆက်ပြီးတော့ဖမ်းဆီးစစ်ဆေးမှုတွေရှိနေတယ်လို့သိရပါတယ်စစ်ကောင်စီကစစ်တပ်ကတို့အပတ်စဉ်33စဉ်ဗိုလ်ချုပ်အောင်လင်းထွန်းကို2021ခုနှစ်မေလ17ရက်နေ့မှာကာကွယ်ရေးဝန်ကြီးဌာနဒုတိယဝန်ကြီးအဖြစ်နဲ့ခန့်အပ်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်အခုဖမ်းဆီးစစ်ဆေးခံရတဲ့ဗိုလ်ချုပ်အောင်လင်းထွန်းဟာ2021ခုနှစ်မတ်လကလေးကကာကွယ်ရေးဒုတိယဝန်ကြီးအဖြစ်နဲ့တာဝန်ပေးခံခဲ့ရပြီးတော့တပ်မ22တပ်မမှုဒုစစ်ထောက်ချုပ်ယာဒူးတွေကိုလည်းတာဝန်ယူခဲ့တဲ့သူဖြစ်တယ်လို့သိရပါတယ်လက်ရှိမှာဗိုလ်ချုပ်အောင်လင်းထွန်းဟာစစ်ကောင်စီကစစ်မှုမထမ်းမနေရဥပဒေနဲ့အသေးအတန်ပြုတ်လုံနေတဲ့တပ်သားတဲ့စုဆောင်းမှုမှာအဓိကတာဝန်ယူလှုပ်ဆောင်ပေးနေတဲ့သူတဦးဖြစ်တယ်လို့လည်းသိရပါတယ်အလားတူပဲစစ်ကောင်စီတပ်ကဗိုလ်ချုပ်အောင်လင်းထွန်းအပြင်မြောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမှုတနိုင်းဓာကဆမှုနဲ့စကခ3မှုတို့ကိုလည်းဖမ်းဆီးအရေးယူမှုတွေပြုလုပ်ထားကြောင်းသတင်းရရှိပါရခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ်သတင်းကတော့မကွေးတိုင်းထီးလင်းမြို့နယ်ရေမြတ်နေကျေးရွာကိုအကြမ်းဖက်စစ်ကောင်စီကမီးရှို့ဖျက်ဆီးခဲ့ရာနေအိမ်200ကျော်မီးလောင်ပြာကျခဲ့ရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဧပြီလ3ရက်နေ့မနက်7:45မိနစ်ကစပြီးတော့ကျောမြို့ကပ္ပစ23တပ်တွင်းထဲကနေစစ်ကူပေးဖို့အတွက်ထွက်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေဟာရေမြတ်နေရဲစခန်းအနီးရောက်မှာပြည်သူပိုင်းနေအိမ်တွေကိုစတင်မီးရှို့ခဲ့ရာဧပြီလ4ရက်နေ့ညနေပိုင်းအထိနေအိမ်တွေဟာမီးကူးဆက်လောင်ကျွမ်းနေဆဲဖြစ်ပြီးတော့နေအိမ်200ကျော်ပြာကျသွားတယ်လို့သိရပါတယ်ဧပြီလ3ရက်နေ့က7:45မိနစ်ကနေစပြီးတော့ရှို့တာကျောကပ္ပစကနေဆင်းလာတဲ့စစ်ကြောင်းဖြစ်ဖို့များတယ်အဲ့ဒီစစ်ကြောင်းကရေမြတ်နေရဲစခန်းကိုအဝင်မှာစခန်းရဲ့အနီးဝန်းကျင်မှာရှိတဲ့အိမ်တွေကိုရှို့တာအဓိကကတော့သူတို့ပြစ်ကွင်းမြင်ကွင်းရှင်းဖို့အတွက်လည်းဖြစ်နိုင်တယ်ဗျအဲ့ဒီကနေကူးဆက်ပြီးတော့အင်ဂျီ200ကျော်ပါသွားတာဗျအေပီလ4ရက်နေ့ညနေပိုင်းမှာတော့မီးကူးဆက်တာမျိုးမရှိတော့ဘူးမီးကျွင်းမီးကြံလောက်တော့ရှိသေးတယ်လို့ YRA ထီးလင်းတပ်ဖွဲ့ကသခင်စော်ကသတင်းပေးဖို့ပြောဆိုလာပါတယ်အခုလိုမျိုးမီးရှို့နေတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေကို YRA ထီးလင်းတပ်ဖွဲ့က40မမနဲ့တွားရောက်ပစ်ခတ်တိုက်ခိုက်ရာအကြမ်းဖက်စစ်ကောင်စီတပ်သားတအုပ်သေဆုံးပြီး3ဦးဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်လက်ရှိမှာတော့ရေမြတ်နေရဲစခန်းနဲ့အနီးတစ်ဝိုက်တောင်ကုန်းတွေမှာအကြမ်းဖက်စစ်ကောင်စီတပ်သားတွေကနေရာယူတပ်ဆွဲထားတယ်လို့သိရပါတယ်ကြောကပ္ပစကနေဆင်းလာတာအင်အား60-80လောက်ပဲမှန်းထားတာပိတ်ဆို့ထားပေမဲ့သူတို့ကသွားနေကြလမ်းကြောမဟုတ်ဘဲနဲ့တော်လန်းတွေကအတိုင်းရေမြတ်နေဘက်ကိုသွားတာဗျဘာတိုက်ပွဲမှမဖြစ်လိုက်ရဘူးအေပီလ3ရက်နေ့ကနေမီးစာရှို့တဲ့အချိန်ကျွန်တော်တို့အဖွဲ့တွေက40မမနဲ့ပြစ်လိုက်သေးတယ်ပြစ်လိုက်တော့မီးရှို့နေတဲ့နေရာနားမှာ3ယောက်ရှိတာအဲ့ဒီ3ယောက်ထဲက1ယောက်ကတော့ပွဲချင်းပြီးသေသွားတယ်2ယောက်ကတော့ဒဏ်ရာရသွားတာပေါ့ဒါလေးပဲဖြစ်သေးတယ်လို့ YRA ထီးလင်းတပ်ဖွဲ့ကသခင်စော်ကသတင်းပေးဖို့ပြောဆိုထားကြောင်းသတင်းရရှိပါရခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စစ်ရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ